ကဲ guys ဒီနေ့ကတော့ကျွန်တော် game လေးတစ်ခုပြပေးနေတယ်ပေါ့နော်ဒါကကျွန်တော်တို့ဒီ Steam မှာ peak လို့ခေါ်တဲ့ game လေးပါဟိုရှေ့မှာတော့ဦးတန်စေးဒီ discount ရတာတော့ဝယ်ထားတဲ့ game လေးပေါ့နော်ဒီ game လေးကပြောမှဆိုရင်အဲ့လိုတောင်တက်တဲ့ game လေးပြ just အဲ့လို teammate တွေနဲ့အဲ့လိုပုံမှန်အပြင်တော့မရှိမဲ့၄ယောက်ဒီစောက်လို့ရတယ်မော့ထည့်ပြီးစောက်မယ်ဆိုရင်တော့အဲ့တက်ပူပြီးစောက်လို့ရတယ်ပေါ့နော်လောဆယ်ကျွန်တော်အဲ့နေ့က solo peak လုပ်ခဲ့တဲ့ဟာလေးကိုကျွန်တော် record ယူတာပါเนาะ solo peak လုပ်ရင်းနဲ့ကျွန်တော်လုံးဝနောက်ပိုင်းမနိုင်တော့တဲ့အချိန်မှာကျွန်တော်တငယ်ချင်းနဲ့ကျွန်တော်တငယ်ချင်းတယောက်ကိုခေါ်ပြီးတော့အဲ့လိုဆော့ဖြစ်တယ်ပေါ့เนาะဒီအဲ့နေ့ကကျွန်တော်ဘယ်လိုပြောရမလဲသူ့ရဲ့ game ရဲ့အနှစ်သာတောင်ရဲ့လုံးဝတောင်ထိပ်ထိရောက်သွားတဲ့ဟာကလုံးဝ fine တယ်ပေါ့เนาะအဲ့ peak ကိုရောက်ဖူးလိုက်တဲ့ကျွန်တော်ရဲ့ experience ကိုကျွန်တော်ပြထားဖြစ်တယ်နောက်ပိုင်းကြုံဖြစ်မယ်ဆိုရင်လည်းဒီ game လေးနဲ့ပတ်သက်ပြီးဆော့ဖြစ်တာလေးတင်ပေးဖို့ရှိမယ်ပေါ့နော်ဆိုတော့ရှူသားကြပါအောင် A few moments later ဘာကြီးထုတ်လိုက်တာ ထုတ်တာမှကျွန်တော်ဘွေတွေမှာရှိလဲစစ်ကြည့် အောက်မှာတန်ကျူရှိမလန်းခုန်လိုက်လို့တော့ရမှာအဲ့ဒီအောက်အထက်ကပါအောက်ကနေပဲတက်လိုက်တော့ ဟုတ်တယ်ဟုတ်တယ် လောက် ဒီတန်ကျူမှာချီသွားချင်တယ်နော် အောက်တက်နဲ့တန်ညိုးဆိုတော့ကျွန်တော်အဲ့အပေါ်ကအဲ့အမြင်ကြီးကနေရှောတဲ့အချိန်မှာနည်းနည်းကြာသွားတယ်ဘယ်လိုဖြစ်ချင်လားခဏလေးကျွန်တော် resurrect ချင်လားလို့ item လေးချင်လားဘာဖြစ်ရင်ကျွန်တော်ထွက် resurrect ပဲလုပ်လိုက်မယ်တကယ်တော့အဲ့အပေါ်ကနေတယောက်ဆွဲရတယ်မဆို okay ဆောက်လာ okay ဒါအဲ့ဒါကြီးတော့airline ဟုတ်တယ် airline ဟောအဲ့ထပ်လို့ရ လာအခုတော့ချက် plastic တွေပါအဲ့ဒါစိတ်မဝင်လားဆိုကဲမိရမလား ပြီးရချိန်ပြီးခုံချိန်ထားဆောင်းကောင်းချင်းလန်ချာရတယ်မဟုတ်ဘိုက်စာလာလို့ကျွန်တော်တခုလောက်တွေ့တယ်နှစ်ယောက်ရှိရနည်းနည်းအနေရှိတဲ့တယောက်ကတက်ပြီးနောက်ကနေလိုက်လို့ရတယ်ဆိုဟုတ်ပါဟုတ်အေးတော့ယူတက်ခဲ့လိုက် တော့လို့ရတော့ရတော့ what the fuck ရတော့ဘာရခဏလေးဆိုတာရှေ့တော့မူးသွားတော့မူးသွားthe fuck Hello, how are you? I am under the water. Please help me. Here too much raining. ကြာသွားတက်ကြာသွားဟုတ်သိသွားပြီချောပါကွာရှေ့ဒီရောက်ကျွန်တော်ဟွာတော်လဲသွားတာဘိုက်စားတာကြီးကဘလူးတက်ဒီအဲ့ကျွန်တော် ရှုပ်ဆိုရင်ရှုပ်ဆိုရမှာပေါ့ ပေါ်ဘူးလားဝေးတယ်နော်အဲ့ဒီအမဲပြားကြီးမှာခြေကုပ်နေရတယ်ဟုတ်လိုက်ညက်ညာဘက်ကတော့ညာဘက်မှာခြေကုပ်ညာဘက်ဆက်တော့အဲ့မှာခဏခဏဒီဆက်တဲ့ပေါ်မှာဒီပေါ်တက်ကလည်းရှိရရှိမှာ
တော့လမ်းနေကျွန်တော်ကုန် ပြန်စစ်ဟိုအောက်ပါ လာပြီချက်စကကျွန်တော်ဘယ်ကနေဘယ်လိုရ မယူနဲ့တော့ bro အရင် risky ဖြစ်တယ် chest နဲ့ဒီအပေါ်တရားနဲ့အဝေး bro ပြန်ခုန်တက်လို့မရတယ်အဲ့ရှေ့ မလေးရ အားမလည်းမတွေ့ရဘူး ကိုယ်တွေဒီကနေကျွန်တော်လမ်းမြင်တာတော့တတ်เสียဒီနားလေးရှိရဗျာဒါပေမဲ့ကျွန်တော် energy ဘာမှမရှိတော့နည်းနည်းတော့တိုင်တော့ပတ်ပြီ ဝေးနေတာကျွန်တော်ဟို gravity ကျိုးကလွယ်ထဲမှာပါရှိတယ် ဝေးထဲမှာ medical ပတ်ပဲကျန်တော့တာ ရောက်တော့မယ်โอเคရတယ်ပြက်လိုက်တယ်ဟုတ်တယ်โอเคတက် oh what the fuck ဟိုကျိုးอ่ะကွာမရိုင်းလိုက်တယ်မရောက်what the fuck ကိုသွင်း shit fuck oh shit တော်တော်မလွယ်မရောက်ပြန်လဲလိုက်တော့ထုတ်လိုက်တော့ညနေလျှော်လိုက်အဲ့ဒီတောင်ကြားရကနေအိုး what the fuck နေလေးလို့ထင်ရတာ okay ပါချိန်လန့်ချတော့ရပြီ ကောင်းတယ်ချိန်လက်ချနေဆိုလေ okay ပါဦးလို့ တော်ကြီးကယူလိုက်ရပါမြင်တော့မြင်တယ်shit energy တော့အကုန်သုံးလိုက်ရတယ်ကျိုးလေးရတယ်တူလေးfuck ခုံလိုက်တော့ okay တော်မှန်မှန်ရင်းရင်းစားရရ မုံလေးရှိရ Yeah, boy. ဟိုကကျိုးကိုရလား ဘယ်ဦးကြည့်ရမလဲ အဲ့ဒီရတော့ရပြီoh fuck ဒါလေးတော့မှစုံချက်သမားတက်နေ အဲ့တိုင်းတိုးလို့ရတယ်okay ဆက်တူဟုတ်တယ်ပြတက်ဟုတ်တယ်ခဏနားလိုက်ရလားokay ဘယ်လိုလဲစောက်တူကြီးပြတယ် ခေတာမဟုတ် ဘယ်အဲ့ဘက်မှာလေညာဘက်ကိုအဲ့တိုင်းပေပြီးတော့ကတ်သွားညာဘက်ဟုတ်တယ်အဲ့ညာဟုတ်တယ်အဲ့တိုင်းကတ်သွားကနန်းသွားဟုတ်တယ်ကနန်းသွားဆက်သွားဟုတ်တယ်အဲ့မှာရပြီနားလိုက်ပြီးရင်ဘယ်ကျွန်တော်မြင်ရလားနောက်လေးလဲလားမြင်ရလား ဒီကြောက်တုံးကိုတက်ရမှာ ဟုတ်တယ်အဲ့ဒီအပေါက်လေးချားတယ် ကြောက်တုံးမှာ ဟုတ်တယ်ကျွန်တော်မြင်ရဟုတ်တယ်အဲ့တိုင်းတက်ဟုတ်တယ် okay အဲ့ဒါအပေါ်ရောက်တော့ပဲဒီတော့တော်တော်လွယ်သွားပြီနားပြော ဒီအပေါ်တက်တယ်ရော ဟုတ်တယ်bro ဟိုလေဘာကြီးအပေါ်တက်ရမှာကောင်းအပေါ်တက်ရ bro လုံးချောနေဘာကြီးကျွန်တော်မြင်ရတယ်ဒီဘက်ကို bro အစင်ပြေတဲ့နေရာကိုချိန်ပြစ်လိုက် မိရပြစ်လိုက်အောင် ပြစ်ပလိုက်အစင်ပြေတဲ့နေရာချိန်ပြစ်လိုက်အဲ့ဘက်ကအတက်ကြီးတယ် go အဲ့မှာအတက်ကြီးပဲအတိုင်းထဲတက်သွားဟုတ်တယ် okay ပါ okay ဘယ်ပြန်စစ်မိရရဆက်တက်လိုက်တော့ထဲတက်လိုက်တော့ဟုတ်တယ်ကျွန်တော်မပြီးဘူးထင်လို့ဒါရလား okay ဒါအပေါ်ပဲ fuck ပြီးမရဘူးလုံးရအောင် oh my god
ဆောက်ကျိုးနေကွာ ကျွေးမဒီလေးဘာမှစောက်တော့မကြောက် โอเคပါသိတယ်ဟောဘာလို့ဒီမှာမိသားစုပြရောက်သွား Peak Day 60 Day 60ဟောဘရိုအနောက်မှာလာရင်ထွက်အနောက်လည်းရိုက်တယ် အော်ကျွန်တော်ဒီမှာတော့လာမပေါ်သေး ဟုတ်လားဟိုလာကြီးဆိုတော့မိုးကုတ်ရှော့ဝိုင်းလို့ပြောနေဝင်နေရတာပါပြီးတော့အလုံးကြည့်ရအောင်လို့ပြည့် တွေ့ ဒီမှာကျတော့ပန်းလည်းမရှိဘူးကျွန်တော်တို့ကအဲ့နာကပန်းကြီးဟုတ်တယ် ပန်းကြီးရှိတယ်ကိုတွေ့ ဟုတ်လားကျွန်တော်စီပါမပေါ်ဘူးတလားရောင်း ပန်းတော့ပန်းနေပဲဟုတ်လား ကျွန်တော်စီမှာ ဖြစ်နေလား မြက်ခင်းပဲလုံးဝအစိမ်းရောင်ပြောင်း ဩ ခြုံပုတ်တွေပဲမြင်ရတယ် ဟုတ်လား အဲ ကိုတွေ့တော့ကျွန်တော်မြင်ရ ဩကျွန်တော်ဘတ်သွားရတာပါလားတိုက်ချာကြီးကလည်းတော်တော်ကြမ်းတယ်ကျွန်တော်စီမှာ ဩနော်ပန်းကြီးနေရှိတယ်โอเคပါ ဆောစားအခုတော့အောက်ပြန်ဆင်းလိုက်တာတော်တော်ပန်သွားတယ် ဟုတ်ပါဟုတ်ပါဟုတ်ပါ အပေါ်မှာလမ်းဆုံးနေဘိုက်ကလည်းစားနေတာ ဘာမှလုံးမရတော့တကယ် ကျွန်တော်လည်းဟိုဆိုပါပွင့်တော့မှာပေါ့ ဟုတ်တယ်ပွင့်တော့ Ghost Power နဲ့ပြီးလိုက်ခဲ့ပါကျွန်တော်ကတော်တော်ဖတ်ရတဲ့ကြတယ် ကဲဒီနေ့ဗီဒီယိုလေးကိုကြည့်ရလို့တိုင်းနဲ့သတ်မှတ်တင်ပါတယ်အဓိကကတော့ဒီပွဲမှာတော့ဒါလုံးဝကျွန်တော်2နာရီ38မိနစ်လုံးဝ non stop play ရတဲ့ဟိုပါပေါ့နော်တကယ်တော့ပုံမှန်အပြင်တော့တချို့ဒီ speed run လုပ်တဲ့လူတွေလည်းရှိရဗျာဒါပေမဲ့တဲ့မှာကျွန်တော်လည်းမသိအောင်တက်ရတာဖြစ်တဲ့အတွက်2နာရီ38မိနစ်တော့ကြာသွားတယ်ဒါပေမဲ့ပြီးကိုရောက်လိုက်ရတယ်ဗောနော်အဲ့အဓိကအချက်ပဲဗျာပီကရောက်ဘူးသွားပြီးတော့တည်ရမလားတကယ်ဟိုပီကရောက်ဘူးလိုက်တယ်ခံစားချက်ကိုခံစားလိုက်ရတဲ့ဟာဘာနဲ့မှလဲလို့မရဘူးဗောနော်ဆိုတော့ဒီ game လေးကိုကြိုက်နေတယ်ဆိုရင်နောက်ကြရင်လည်းကျွန်တော်ခါကွန်းသိရင်တကယ်ချင်းနဲ့ဆော့ပြပါမယ်ဒီ channel ကိုနောက်မှာစောင့်ကြည့်ခြင်းနဲ့နောက်တဲ့ဗီဒီယိုတစ်တွေစောင့်ကြည့်ခြင်းနဲ့ဆိုရင်လည်း like and subscribe လုပ်ပါပေးပါအောင်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ဗျာ